အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝ YouTube Channel ကပြန်လာကြိုဆိုလိုက်ပါရဲ။ကျွန်တော်ရဲ့ဒေဝ YouTube Channel အားဆိုရင်ဗီဒီယိုတရားများနဲ့ logic ပညာရပ်များကိုတင်ပေးနေတဲ့ Channel တစ်ခုဖြစ်ပါတယ်။ကျွန်တော်ရဲ့တင်ဆက်မှုဟာမိษွေများတို့အတွက်အကျိုးတုံးတရားရှိမယ်ဆိုရင် like, comment များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိမ့်ရသိရင်လည်း ပိတ်ပဲ့ထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများတို့အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါပါတယ်။ကျေးဇူးတင်ပါရခင်ဗျာ။၂၀၁၀ဆယ်လာ၂၀၂၁ခုနှစ်ကနေပြီးတော့၂၀၁၀ဆယ်လာ၂၀၂၁ခုနှစ်အထိတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တ ెర ော်နှမိတ်ဖတ်ကြားပေးမှာဖြစ်ပါပါတယ်။ ဘာမဟုတ်တော့နေနဲ့တနင်္ခရေသားသမီးတွေရဲ့ကံကြမ္မာကိုဖတ်ကြားပေးမှာဖြစ်ပါတယ်။တနင်္ခရေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ခွဲပလာနှလုံးရေတင်ကြရနမိတ်ဖြစ်ပါတယ်။ခွဲပလာနှလုံးရေတင်ကြရနမိတ်ပါเนาะဒီနမိတ်တည်းမှာဆိုရင်တော့လူလင်တစ်ယောက်နဲ့လူလင်မျိုးတစ်ယောက်ပါเนาะလူလင်တစ်ယောက်နဲ့လုံမမျိုးတစ်ယောက်ဒီခွဲပလာတစ်ခုကိုတစ်ယောက်နဲ့တစ်ယောက်လဲလှယ်နေတဲ့တစ်ယောက်နဲ့တစ်ယောက်ပေးကမ်းနေတဲ့တင်ကြရနမိတ်ဖြစ်ပါတယ်။ အဲတော့တဲတော့က98ချက်ရှိတဲ့ထဲကအခြေရဲ့နဲ့ပတ်သက်တဲ့ကိစ္စ၊မေတ္တာရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေစေတဲ့ကံကောင်းတဲ့အောင်မြင်တဲ့တဲတော့ကဒီ2ကတ်ရှိပါတယ်။တကတ်ကကတော့တလာပါတဲ့ကတ်ဖြစ်တယ်။နောက်တကတ်ကတော့ဒီခွက်ဖလားနှလုံးရေသင်္ကြန်နံမိတ်ဖြစ်ပါတယ်။ဒါမှမဟုတ်တနင်္ဂနွေသားသမီးတွေကဒီကာလမှာနံပါတ်၁အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေတတ်ပါတယ်။ အဲ့တေ <another word> <TP> time, ာ့လွန်သွားစမ်းပွန်းတတ်တဲ့အချိန်ကာလဖြစ်တယ်။ကို့အမြတားရှိတဲ့လူကို့ချစ်ခင်တဲ့လူကို့ချစ်ရဲဆိုတဲ့လူကို့ပွင့်ဟပြီးတော့ပြောလာတဲ့လူဒါမျိုးတွေတယောက်ပြီးတယောက်ကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်။အဲ့တော့ကောင်းမကောင်းဆိုရင်အမြဲတမ်းကောင်းတယ်။အဲ့တော့တနေ့ကြရတဲ့အသင်းတွေအတွက်ဒီကာလမှာစဲသက်ကြောင်လန်းကိစ္စတွေမင်္ဂလာကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါလေ။အဲ့တော့ကိုက တရားရောက်ကိုဖွင့်ပြောမယ်လို့စဉ်းစားနေတဲ့ကိစ္စတွေဆိုရင်အီမဒန်ကောင်းတယ်။အီမဒန်အောင်မြင်မှုရတတ်တယ်။နောက်ကိုကသဇုံတရောင်းတဲ့စေစားကြောင်းလမ်းဘုကိစ္စတွေသဇုံတရောင်းတဲ့မင်္ဂလာကိစ္စတွေလုပ်မယ်ဆိုရင်အီမဒန်ကောင်းတယ်၊ကံကြမ္မာမျိုးရှိပါတယ်။အဲဒါကြောင့်တနင်္ဂနွေသားသမီးတွေအားဒီကာလမှာအခြေရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတော့အီမဒန်ကံကောင်းတဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုက တဲ့ targets, day, it, ေ tribes, stage, hip, ာင်းနဲ့တော်ခွဲဖလားတွေကိုလဲလယ်နေတဲ့ပေးကန်းနေတဲ့တင်ဂေတာနမိဖြစ်တဲ့အတွက်တင်းငွေသားသမီးတွေဟာဒီကာလမှာဆိုရင်တော့ကိုနဲ့သူများနဲ့ပူးပေါင်းပြီးတော့ဆက်တူလုပ်ငန်းတွေရှယ်ယာလုပ်ငန်းတွေပူးတွဲပေါင်းဆက်လုပ်ငန်းတွေအကြောတူလုပ်ငန်းတွေလှုပ်ကြံရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အလုတ်သစ်ပေါ်တတ်တယ်ကိုလက်ရှိလှုပ်မယ်လို့စိတ်ကူးထားတဲ့အလုတ်အကိုင်းနေနေရာထိုင်ခင်းနေတဲ့ပတ်တဲ့အင်မတန်ကံကောင်းခြင်းတွေအောင်မြင်မှုရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ် သောခ so, ွယ်ဖလားဒီငွေကျလက်ဝင်ချင်းလက်ရွှင်ချင်းကိုစားပြုတ်တဲ့နမိဖြစ်တဲ့အတွက်တင်းငရဲသားတမီးတွေဟာဒီကာလမှာဆိုရင်တော့ဣမနမလတ်လာပါရှင်တတ်တယ်ဣမနမကံကောင်းချင်းတွေရတတ်တယ်ပေးစတိုင်းငြိမ်းချမ်းမှုတွေရတတ်တယ်ကိုအလိုဆန္ဒကိုလိုက်ရောမဲ့မိတ်ဆွေတွေအပေါင်းအသင်းတွေငွေချင်းတွေချစ်တူတွေပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါငြိမ်းချမ်းရရတတ်တယ် ငြင <S ess> ် <S ess> းချင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်လူအများကြီးတံပေါ်ထားခြင်းတို့ချစ်ခင်ခြင်းတို့ကိုယ့်အလိုပြည့်စုံခြင်းမျိုးတွေရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲဒါဒီကာလမှာတဏှင်္ဍရေသာသမီတွေဟာလူမှုရေးနဲ့ပတ်သက်ပြီးတော့အစင်မပြေဖြစ်နေတဲ့တဏှင်္ဍရေသာသမီတွေလူမှုရေးနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့အစင်ပြေသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်ကိုယ့်ရဲ့လောဘကိုယ်ဟန်ဘက်တည်နေတဲ့အစင်မပြေဖြစ်နေတာကနေပြီးတော့ လောဘငိုင်ဘက်တွင်ねပြန်ပြီးတော့အစဉ်ပြေသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဒီကာလမှာတင်းကြယ်သားသမီးတွေအတွက်အရေးကြီးဆုံးကိစ္စကတော့တူကောင်းလို့တယောက်ကောင်းလို့မဟုတ်ပါနဲ့။အတ္တကြီးတာတို့တကူကောင်းစံတာတို့မဟုတ်ပါဘူး။လူအများနဲ့ပူးတွဲပေါင်းဆက်ပြီးတော့အောင်မြင်အောင်လုပ်ရင်ပို့ပြီးတော့အကျိုးအမြတ်ရတတ်တယ်။ပို့ပြီးတော့အကျိုးတူလုံငန်းတွေမှာသူသူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ ကောင်းကုန်နေစီးပွားရေးလုံးမဲ့လို့စဉ်းစားကြတယ်။ဒါမဲ့တရားဟုတ်သေးပေါ့။ဒါမဲ့လৌခဏီကြမှာတကယ်ချင်းကငါလဲပါပါရစီပေါ့။ဒါမျိုးတွေကျုံအပ်တတ်တယ်။ကောချစ်ခင်နေတဲ့လူဟာအာငါတို့လဲပါမယ်လေငါတို့အတူတူလှုပ်ကြမယ်လေစသည်ဖြင့်အဲ့လိုစက်တူလုပ်ငန်းတွေရှယ်ယာလုပ်ငန်းတွေပူးတွဲပေါင်းဆက်လုပ်ကြရမယ်လုပ်ငန်းတွေမှာထူးထူးခြားခြားပေါ်ပေါက်တတ်တယ်။ပေါ်လို့ရှိရင်လေအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တင်းကြွေသားသမီးတွေဒီကာလမှာ ကိုတ네ယေ <necessary> te ာက်တည်းအောင်မြင်တာမဟုတ်ဖက်နဲ့ကိုယ့်ရဲ့အောင်မြင်မှုကိုပြန်ပြီးတော့မျှဝေပေးရတာတို့ကိုယ်ကျိုးသောအားထုတ်ထားတဲ့အသီးအပွင့်တွေကိုကိုယ့်ရဲ့မိသားစုတွေကိုပြန်ပြီးတော့မျှဝေပေးတာတို့ဒါမျိုးလေးတွေနဲ့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အကောင်းဆုံးကတော့ကံတာတာကောင်းတဲ့အလौဒ်တဲ့ gain တဲ့တွေလဲလွန်စွာအကျိုးပေးတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အလौဒ်တဲ့ရှားဖွေတာတို့အလौဒ်တဲ့เนาะကြိုးပမ်းတာတို့အောင်မြင်တာတို့မှထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော် တော်တင်းကြွယ်သားသမီးတွေဒီကာလမှာအလွန်အင်မတန်ကောင်းတဲ့အချက်ကတော့ဘာလဲဆိုတော့ကိုကအဲဆွဲဆောင်မှုအင်မတန်အားကောင်းတဲ့အချိန်ကာလဖြစ်ပါတယ်အင်မတန်တန်လိုက်တတ်တဲ့အားကောင်းတာပေါ့နော်အဲ့တော့ကိုနဲ့နိဒာယပတ်ဝန်းကျင်နေဒာယမိတ်ဆွေအပေါင်းတဲ့ငယ်ချင်းတွေကိုယ့်ရဲ့လောဘကိုယ်ငိုင်ပဲတွေကိုယ့်ရဲ့အယေချင်းနဲ့ကိုယ့်ရဲ့ပါရမီနဲ့အားလုံးကိုစီယုံသိုံသိင်းပြီးတော့အောင်မြင်မှုရသွားနိုင်တဲ့အခမ်းအမှားဖြစ်တဲ့အတွက် လူရများနဲ့ပူတွေပေါင်းဆက်ပြီးတော့လို့ရင်အောင်မြင်ပဲလောက်ဖို့ကိုင်းပဲတွေနဲ့ပူတွေပေါင်းဆက်ပြီးတော့အောင်မြင်မှုရတတ်တဲ့အဆင်ပြေမှုတွေရတတ်ပါတယ်နော်အဲ့တော့ဒီလိုကာလာမျိုးမှာကံကောင်းတဲ့အတွက်အလုတ်တဲ့ကိုင်းတဲ့တွေပေါ်ပေါင်းမဲ့ကံတရားမျိုးရှိတယ်ဒါသာမလို့အလုတ်အကိုင်းနဲ့ပတ်သက်ပြီးတော့စာကြုံစာဒန်လက်မှတ်ရဲထိုးရခြင်းတွေတေကြပေါ့ဂျုံအားတတ်ပါတယ်အလုတ်အတွက်နော်စာကြုံချွဝါတာတို့နော်စီးပွားရေးလုပ်ငန်းတွေအတွက်စာကြုံချွဝါတာမျိုးတွေဂျုံအားတတ်တဲ့အင်မတန်ကောင်းပါ တောင်ငယ်ရသူတွေရဲ့အခြေရဲ့တော့အိမ်တော်ရည်နဲ့ပတ်သက်တဲ့ကံကြမ္မာမဆိုရင်တော့အတိုင်းထက်အလွန်ဒဂုံရဲ့ကုတ်ကပုံမို့ပြီးတော့ကောင်းမွန်မဲ့ကံကြမ္မာမျိုးရှိပါလား။အဲတော့ကုတ်ကိုချစ်တဲ့လူတွေ၊ကုတ်ကိုခင်တဲ့လူတွေ၊ကုတ်ကိုမြတ်တာရှိတဲ့လူတွေပေါ်များတတ်တဲ့တံပေါ်ထားမဲ့ပုံကိုယ်တွေတူပြီးတူတယောက်ပြီးတယောက်ပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နော်။ဒါကြောင့်တနင်္ဂနွေသားသမီးတွေဒီကာလမှာ imminent cancer ဒါကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ အဲ့တော့ဒီလိုတနင်္ဂနွေသားသမီးတွေတွေကံတာရာကောင်းတဲ့အချိန်ကာလမှာမိမိတို့တွေအချိုးပေးတဲ့အရာောင်းကတော့အပြာရောင်းချိုးပေးတဲ့အစိမ်းရောင်းအချိုးပေးတဲ့အဲ့တော့အစိမ်းရောင်းလေးတွေအပြာရောင်းလေးတွေဝစ်ပါဆောင်းပါအကြောင်းချင်းကိစ္စရှိတဲ့ကအစိမ်းရောင်းလေးတွေအပြာရောင်းလေးတွေဝစ်သွားပါဆောင်းသွားပါနောက်ထီထိုးတာရောကံစမ်းမဲထိုးတာရောဝါဒနာပါတယ်ကျတော့ရဲ့မိတ်ဆွေလေး၄စား၆စုံတို့၆စား၄စုံတို့စားတယ်ထီနံပါတ်8ခြေနံပါတ်8 လက္ခဏာပတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတာသနာလံကပ်လူပူဇော်ပြီးတော့ဆူတောင်းပါအញ្ញံအ கை ကလေးတွေပြៀបပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေมาဖြစ်ပါれเนาะဒါတော့တဏှိကတွေသာသမီများတပတ်တာကာလမှာတွေ့ကြวะမယ်ကံကြမ္မာဆိုးကောင်းများတွေ့ဒုက္ခကြေပွင့်တေရုံနမိဖัจ जा ပေးကြတာဖြစ်ပါれแก้ဆက်လက်ပြီးတော့တဏှိလာသာသမီတွေအတွက်တေရုံနမိဖัจ जा ပေးมาဖြစ်ပါれ တနင်္လာသားသမီးတွေအတွက်ကြာလာတဲ့တေရိုနမိကတော့ควีนသွာဒုတ်ဘယင်မာဆိုတဲ့တင်ဂိရနမိဖြစ်ပါတယ်ဒုတ်ဘယင်မာဘယင်မာတစ်ပါးရဲ့တင်ဂိရနမိတေရိုကတ်ဒီမာဆိုရင်တော့ဒုတ်ကဲခွတ်ကဲဓာရဲ့เจရဲ့သရပြီးတော့လေးမျိုးရှိတယ်ဗောနော်ဒုတ်ควတ်ဓာเจလေးမျိုးရှိတယ်အဲလေးမျိုးတည်းဟခွတ်ကဲဘယင်မာနမိဖြစ်ပါတယ်ဒါတနင်္လာသားသမီးတွေ ਆ တဲ့ဒီကာလမှာဆိုရင်တော့ အဲဘရင်မသည်ဒုက္ကိုကင်ထားတဲ့ရှေ့မှာကြောင်နေတကောင်ပေါ့နော်ဂံဗိဒါကိုကိုစားပြုတဲ့ကြောင်နေရှိတယ်။နောက်ဘေးမှာဆိုရင်တော့နေဂျာဘန်းလေးရှိတယ်။အဲတော့တနင်္လာသားသမီးတွေဒီကာလမှာအကြည်ကဲထံရနေပြီးတော့အကူညီကောင်းနေရတတ်တယ်။အဆောင်ရှောက်ကောင်းနေရတတ်တယ်။အကြံကောင်းညံကောင်းနေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့အကြည်ကဲတော့မှဘလို့အကြည်ကဲမျိုးလဲဆိုရင်အမျိုးသမီးအကြည်ကဲရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ အိမ်ွန်းရဲတို့အိမ်တော်ရဲတို့တာယာရားတို့အိမ်ွန်းရဲအိမ်တော်ရဲတွေအဆင်ပြေတာတို့စိတ်ချမ်းသာတာတွေကိုတဏှာသားသမီးတွေရတတ်တဲ့အချိန်အခါဖြစ်ပါတယ်တဏှာသားသမီးတွေကြားလာတဲ့တဲတော်နမိတ်ကကိုစွမ်းကိုဇ္ဇ့ကိုအကြောင်းပြုတ်ပြီးတော့အောင်မြင်မှုရတတ်တယ်အဲ့တော့အလုပ်ထဲမှာကိုနှစ်ချိန်လာများစိုးစားပြီးတော့အားထုတ်လာပြီးတော့ဒီအချိန်မှာယာတုတောရာတို့လသာတောရာတို့လုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရတာမျိုးတွေကြုံတွေ့ရတတ်ပါတယ် တဏှလာသားသမီးတွေဒီကာလမှာရဝေးရနေပြီးတော့ဆွေမျိုးသားချင်းတွေကိုယ့်အိမ်ကိုကိုယ့်နေရာကိုရောက်ရှိလာတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့မိသားစုကိုကုညီထောက်ပံ့နိုင်တာလိုဆွေမျိုးသားချင်းတွေကိုပြန်ပြီးတော့ကြည်ရှုနိုင်တာလိုထောက်ပံ့နိုင်တာတွေကိုတဏှလာသားသမီးတွေအတွက်အထူးအဖြစ်ကြုံတွေ့ရတတ်တဲ့နောက်တဏှလာသားသမီးတွေအတွက်အလို့အကံ့နဲ့ပတ်တဲ့အထူးကောင်းတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်အလို့အသည်ရှောက်တာလာဆိုရင်လည်းလွယ်လွယ်ကူကူနဲ့ရတတ်တဲ့ ညစီကိုယ်လုံးနဲ့စီးပွားရေးလုပ်ငန်းတွေတိုးတက်ဖို့အောင်မြင်ဖို့အတွက်အင်မတန်မှကြိုးပမ်းနေရတဲ့ဆိုရင်လည်းထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲအလုတ်တက်ရဲ့အလုံဟောင်းရဲ့နှစ်ခုတွွန်တွဲနေတာပေါ့နော်။အလုတ်တက်နဲ့အလုံဟောင်းနဲ့ဘယ်လိုသွားရင်ကောင်းမလဲ။အဲ့လိုမျိုးတွေးရဖြစ်နေတယ်၊ဇဝေဇဝါဖြစ်နေတယ်။တနင်္လာသားသမီးတွေပေါ့။ရွေးချယ်ရခက်တဲ့အနေထားမျိုးကြုံနေရတဲ့ဆိုရင်တနင်္လာသားသမီးတွေကအလုံဟောင်းကိုပဲရွေးချယ်သင့်ပါတယ်နော်။ အလောင်းဟောင်းနေရာဟောင်းကိုရွေးချယ်တဲ့။နောက်သူသူကြကားအပြစ်ဒီကာလမှာတော့တိတ်ပြီးတော့ကြီးကြီးမားမားအခက်ခဲတယ်ကြုံတွေ့เสียမှာရှိတတ်ပါဘူး။ကိုယ်ဘာပဲလှုပ်လှုပ်ဘာပဲဂိုင်ဂိုင်အဲ့ဒီအလောက်ကန်တွေကချော်မောနေတာလို့ချော်ချော်မောမောဖြစ်နေမဲ့ပန်းတမာမျိုးရှိပါတယ်။အဓိကကတော့ဒီကာလမှာဆိုရင်တော့သူတော်သားတို့အထင်ကြီးလေးစားခြင်းကိုခံရတတ်တယ်။အဲအကြီးကဲတို့ဦးကူညီပံ့ပိုးပေးမှုကိုရရှိတတ်တယ်။အမျိုးသမီး ကြီးရဲ့အကြံကောင်းဉာဏ်ကောင်းပေးခြင်းတွေကိုရတတ်တယ်။အခုအပြင်အိမ်တွင်းရဲ့အိမ်အောင်ရဲ့တွေအခြေရဲ့တွေမှာတာယာဝါပြောစူပြေတဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့အဓိကတော့ကိုဇွမ်းကိုဇာနဲ့ជីပွားချမ်းသာအောင်မြင်နိုင်တဲ့အခွင့်ရေးတွေအခွင့်လမ်းတွေဟာတဏှာသာသမီတွေမှာကောင်းကောင်းပေါ်ပေါက်တတ်ဖို့ရှိပါတယ်နော်။အဲ့တော့ဒီကာလမှာအဓိကတော့ပျုံးပျုံးရွှင်ရွှင်နေထိုင်တဲ့အချိန်ကာလဖြစ်ပါတယ်။တဏှာသာသမီတွေရာမျက်နှာကြီးတွေစူပုံးမနေနဲ့ သွားကိုယ်စန်းကာသားနဲ့လူတွေနဲ့ပေါင်းစင်းဆက်ဆံပြီးတော့ပျော်ပျော်ရွှင်ရင်ကြိုးစားမယ်ဆိုရင်အောင်မြင်မှုရတတ်တယ်။စိတ်ကြည်နူးပွဲစိတ်ချမ်းသာစရာအဖြစ်အပျက်တွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီနေ့သားသမီးတွေအတွက်ဒီကာလမှာဘလို့နေသိမ့်တယ်ဆိုရင်ပျော်ပျော်နေသိမ့်တယ်စိတ်ချမ်းသာသာနေသိမ့်တယ်။တော့ပျော်ပျော်ရွှင်ရင်လည်းအလုပ်လုပ်သိမ့်တဲ့အချိန်ကာလဖြစ်ပါတယ်နော်။ငွေကြေးတူတွေအခြေအနေောင်းရေးနဲ့ပတ်သက်တဲ့ကံမကောင်းမဆိုးရင်တော့ချစ်သူနှုတ်ကြားအိမ်တော် တဲ့ जा မှာစိတ်ချမ်းသာစရာအဖြစ်ပြည့်တဲ့တခုပြီးတခုကြုံရတတ်တဲ့စိတ်ကြည်နူးစရာအဖြစ်ပြည့်တဲ့တခုပြီးတခုကြုံတွေ့ရတတ်ပါတယ်ဒီကာလမှာတဏှာသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းစေတဲ့အရာံလေးတွေကတော့အ내ရောင်အဖြူရောင်အကျိုးပေးပါတယ်အဲ့တော့ aku ကအကြောင်းချင်းငက်ကိသာကြီးတဲ့ကအ내ရောင်လေးတွေဝတ်သွားတာလို့အဖြူရောင်လေးတွေဝတ်သွားတာလို့ဆောင်းသွားတာလို့ဓာမျိုးလေးတွေလုတ်တင်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးတို့ဒကွန်လုံးကိုလုံး တကွန်လုံးကိုလုံးကလို့ပူတော်ပြီးတော့ဆူတောင်းမှာတင်လာသားသမီးတွေဂျုံတွဲရတဲ့အញ្ញမ်းအခိုက်ကလေးတွေအားလုံးပြပြောက်ပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလှိုင်ရှင်ခြင်းအောင်မြင်ခြင်းတွေရရှိသေးမှာဖြစ်ပါတယ်နော်အဲတော့တင်လာသားသမီးတွေတွေဒီကာလမှာတော့ပျော်ပျော်နေပါမျက်နှာကိုခြုံချိုးထားပါစိတ်ကြီးဆရာတွေတိတ်မတွေးပါနဲ့အလုံးထဲမှာလည်းအားလုံးရဲ့ချစ်ခင်မှုကိုရရှိတတ်တယ်ကိုလှုပ်တဲ့လုပ်ငန်းဆောင်တာတွေမှာချောချောမောမောဂျုံတွဲရတတ်တဲ့အချိန်ကာလဖြစ်ပါတယ် တော့ကြောတင်တာကတော့ပေါ်ရွေမှုကြောင့်လုပ်ငန်းအောင်မြင်မှုရတတ်ပါတယ်เนาะကိုပါပေါ်ပေါ်ရွေရွေလေးလုပ်တဲ့အတွက်ပေါ်ရွေမှုကြောင့်လုပ်ငန်းအောင်မြင်တာမျိုးလေးကြုံတွေ့ရတတ်ပါတယ်အဲ့တော့ကိုယ့်ရဲ့ကံသာတာအញ្ញံခိုက်တွေကောင်းဖို့အတွက်ဒဂွန်လုံးကိုဖျားလူပြီးတော့ဆူတောင်းပါဒါဆိုရင်တော့တိနနာသားသမီးတွေကြုံတွေ့ရမယ်အញ្ញံခိုက်ကလေးတွေအားလုံးပြေပြော့ပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့လက်ရွှင်ခြင်းတို့အောင်မြင်ခြင်းတွေကိုတေချဘောက်ရရှိသေးမှာဖြစ်ပါတယ်เนาะ တင်းกาသသည်မြများအတွက်ဖြစ်ပါတယ်เนาะအင်းกาသသည်တွေအတွက်ကြားလာတဲ့တဲရောနမိကတော့တင်းกาပြားရှစ်ခုရဲ့တင်ကိတာနမိဖြစ်ပါတယ်တင်းกาပြားရှစ်ခုရဲ့တင်ကိတာနမိပါဒီလူတယောက်ဟာဆိုရင်တော့တင်းกาပြားရှစ်ခုရဲ့ဘေးမှာတွေ့တောင်းပွဲတစ်ချောင်းကိုမေးသိမာထောက်ပြီးတော့လက်မှိုင်ကြာနေတဲ့တင်ကိတာနမိဖြစ်ပါတယ်เนาะလက်မှိုင်ကြာ ဒါပဲအနာမရှိတဲ့ဒင်းကားပြားတွေအနာမပဲသူအနာမပဲဒင်းကားပြားတွေရှိတယ်။ဒင်းကားပြားဆိုတာတဲတော့မှကြတော့အောင်မြင်မှုတွေကိုစားပြရတယ်။အဲဒီအောင်မြင်မှုတွေရဲ့အနာမပဲသူဟာတတော် í ဟိုပဲလက်မိုင်ကြနေတဲ့သင်္ကေတနမိဖြစ်ပါတယ်။အဲတော့ငွေကျဲဝအကြောင်းပြုပြီးတော့အင်္ကာသားသမီးတွေဟာစိတ်ညစ်စရာလေးတွေဂျုံတွဲရတတ်တယ်။စိတ်ဓာတ်ကြစရာလေးတွေဂျုံတွဲရတတ်တယ်။လိုက်လေဝဲလေဆိုတဲ့နံမိတ်မျိုးဖြစ်တတ်တယ်။ ငွေကြေးစုံချုံခြင်းတွေငွေကြေးနှမြုတ်ခြင်းတွေရစရာရှိတာတွေမရတာတွေအင်ဂါသားသမီးတွေကြောင့်တွေ့ရတတ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာကိုယ်မှကြည့်တဲ့ငွေတွေအားတဲ့အင်ဂါသားသမီးတွေအတွက်သဲသေးကိုရေးသွုံသူလို့ဖြစ်သွားတတ်တယ်။ပျောက်ကနေဖြစ်သွားတာ။နော်၁၀သိန်းလား၊သိန်း၂၀လား၊သိန်း၃၀လား။ယုတ်တည်းပဲကောက်ကံငါနဲ့ပဲငွေကြေးတွေစုံချုံသွားတာဖြစ်တတ်တယ်။ကိုယ်ရဲ့ဆုံးဖြတ်ချက်တွေမှားရုံမှုကြောင့်ငွေကြေးတွေစုံချုံတတ်တယ်။ မကောင်းတဲ့လောင်းကစားကြောင့်ငွေကြေးဆုံးရှုံးနစ်မြုပ်မှုတွေဂျုံတွေ့ရတတ်ပါတယ်ဒါကြောင့်မလို့အင်ဂါသားသမီးတွေအတွက်အ धिक ဒီအချိန်မှာရှောင်းဝဲမဲ့ကိစ္စရောပတ်စံချီတာတို့ငှားတာတို့အာမခံနာတို့အဲ့ဒါမျိုးတွေလုံးလုံးမလုံတင်ပါဘူးပတ်စံချီလို့ချင်းဆုံးသွားတတ်တဲ့အာမခံပင်စိုက်ပေးရတာမျိုးတွေဂျုံတွေ့ရတတ်တယ်ရရဆရာချီတာလေချော့ချော့မော့မော့ပြန်မရတာမျိုးတွေဖြစ်တတ်တယ်အင်ဂါသားသမီးတွေအတွက်ဒီကာလမှာရင်းနာစရာအဖြစ်ပြက်ရှိတယ်အဲ့ဒါဘာလဲဆိုတော့ ကိ <rium> ုဘလို့ကိုစ조사ထားတဲ့အရာကို조사ထားတဲ့အရာရဲ့အကျိုးအမြတ်ကိုသူတစ်ပါးကခံစားပြီးတော့စံစားသွားတာမျိုးတွေမြင်ရတတ်တယ်။အလုပ်ထဲမှာဆိုရင်လည်းကိုကအရန်조사ထားတယ်။နာမည်ကောင်းယူသွားတော့အခြားတစ်ယောက်ကနာမည်ကောင်းယူသွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ကိုကအနည်းငယ်လာလာစု쌓ထားတဲ့ငွေကြေးရဲ့အကျိုးအမြတ်တွေလုပ်ငန်းရဲ့အကျိုးအမြတ်တွေကိုသူတစ်ပါးကယူသွားတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါမှမဟုတ်ဒီကလာမှာအင်အားသားသမီးတွေအတွေ့ အထူးတည်ထားရမယ့်ကိစ္စရှိပါတယ်အဲ့ဒါပါလဲဆိုတော့ကိုယ်ဘဝကိုပြန်ပြီးတော့ကိုယ်ဘဝကိုပြန်ပြီးတော့စဉ်းစားပါနားမယ့်အလုပ်ကိုနားပါတို့ချဲတင်သလားနားတင်သလားအဲ့လိုအဖန်ဖန်အလံလံပြန်ပြီးတော့စဉ်းစားဆုံးဖြတ်တင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုတ်ထွက်မယ်တို့အလုတ်ပြောင်းမယ်တို့အလုတ်ရွှေ့မယ်တို့ဒါမျိုးတွေမလုပ်တင်မအောင်เนาะဒီကာလမှာအင်္ကာသားသမီးတွေအတွက်အပြောင်းလဲတွေလုပ်ဖို့တိတ်ပြီးတော့မကောင်းပါ ကျားမရဲ့ပတ်တဲ့ရင်လဲကျားမကြီးညံ့တတ်တယ်အဓိကပဲနှလုံးနဲ့ပတ်သက်ပြီးတော့ကျားမကြီးချူကြတတ်တယ်ကျားမကြီးညံ့ညံ့တတ်တယ်ပေါ့နော်နှလုံးအားနေတာတို့နှလုံးအောင်နာတို့နှလုံးယောဂါကိုအကျောင်းပြုပြီးတော့စေုံစိကန်းနေမှာပြသရတာမျိုးတွေကြုံတွေ့ရတတ်တယ်အဲတော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်သူတစ်ပါးရဲ့ကိုယ်ကိုချစ်ခင်တဲ့လူတွေကိုယ့်ရဲ့အချိုးလိုလားတဲ့လူတွေရဲ့ငကြံကောင်းညံကောင်းကိုလက်ခံတဲ့အချိန်ကာလဖြစ်ပါတယ် တော်ကောပေါ်မှာဖြတ်တန်းခဲ့တဲ့အလုပ်ကိုင်းတွေအတွေ့အကြုံတွေကိုပြန်ပြီးတော့တင်ကန်းသာယူပြီးတော့စ조사အားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။ဖေဘဝရဲ့လုပ်ငန်းတွေထင်တတ်တဲ့ကြံ့ကြာတတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ထင်တတ်တဲ့ကြံ့ကြာတတ်တယ်။ကို조사အားထုတ်ထားတဲ့အဟာရကိုသူတစ်ပါးကနာမည်ဝင်ယူသွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ company လုပ်ငန်းလုပ်နေတဲ့အင်္ဂါသားသမီးတွေနော် က nah? e pues, ွာတော့ကြိုးစားလိုက်ရတာသူဟိုအခွင့်အရေးတွေပါလေရတော့သူများကဝင်ပြီးတော့ရရသွားတာမျိုးတွေဖြစ်တတ်တယ်เนาะအဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာဇွဲကောင်းပါနဲ့เนาะဇွဲကောင်းပါဇွဲလုံးလာပရိယာနဲ့ကြိုးစားအားထုတ်မှဆိုရင်တေချာဝအောင်မြင်မှုရတတ်တယ်ငယ်ရွယ်သူတွေကအခြေအနေောင်းရင်းနဲ့ပတ်သက်တဲ့ကိစ္စမှမှာဆိုရင်တော့အခြေအနေကြဆားရီးအိမ်ောင်းရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးခြင်းနဲ့ကြန့်ကြာခြင်းနဲ့ကြုံရတတ်ပါလေ အဲ့တော့လင်မရပြန်ပေါင်းမယ်ကျိုးဆိုင်ကျိုးဆိုင်နဲ့နှောင်နှေးကြံ့ကြာနေတာမျိုးတွေဖြစ်တတ်တယ်။အခြေအနေပတ်သက်ပြီးတော့နှောင်နှေးကြံ့ကြာနေတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့အခြေရဲ့ကိစ္စအိမ်တော်ရဲ့ကိစ္စတွေမှာဇွဲကောင်းကောင်းနဲ့ကြိုးစားပါလွယ်လွယ်နဲ့လက်မလျှော့တတ်တဲ့စိတ်နဲ့အောင်မြင်မှုကိုရနိုင်နိုင်နေဖြစ်ပါတယ်နော်။ဒါတော့အင်္ဃာသားသမီးများတွေတပတ်တာကာလမှာတွေ့ကြုံရတဲ့ကံကြမ္မာပါ။အဲ့တော့ဒီကာလမှာအင်္ဃာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာောင်းကတော့ နော်အနဲ့ရောင်အကျိုးပေးတယ်အဝါရောင်အကျိုးပေးတယ်အနဲ့ရောင်လေးတွေတွေအဝါရောင်လေးတွေဝစ်သွားပါဆောင်သွားပါကံစမ်းမထိုးတာတို့တီထိုးတာတို့ဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေက၅ဆ9ဆအုံးတို့9ဆ5ဆအုံးတို့စတဲ့ T နံပါတ်တွေကိုရှာပြီးတော့ထိုးပါညသွားပြခြင်းကိုတော့ညကြီးကိုထီးပြူ9လက်ကတ်လူပူတော်ပြီးတော့ဆူတောင်းလိုက်ပါအင်္ခါသားသမီးတွေကြုံတွေ့ရမယ်အញ្ញန့်ခိုင်ကလေးတွေပြေပြော့ပြီးတော့ကောင်းချိုးလို့ရစံဍတ် ရာရှိဈေးမာဖြစ်ပါလေနော်အဲတော့အင်္ကာသားသမီးတွေဒီဘက်တာကလာမှာရှောင်ရမဲ့ကိစ္စတော့လောင်းကစားကိစ္စတွေပါလေအထူးရှောင်ပါနော်လောင်းကစားလုံးဝအကြိုးမပေးပါဘူးလောင်းကစားကြောင့်ဘဝပြည့်သည့်အထိဒုက္ခရောက်တတ်တဲ့အချိန်ကာလမျိုးဖြစ်ပါလေအဲတော့လောင်းကစားလေးတွေပါလေမလုံးနဲ့ရှောင်ပါနော်ဇွဲကြီးပါအခက်အခဲတွေကိုဇွဲကောင်းကောင်းနဲ့ရင်ဆိုင်ပါနော်နောက်ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆရာသမားတွေရဲ့အကျန်ကောင်းညဏ်ကောင်းတွေကိုလက်ခံပြီးတော့ ကြိ e, um ah e. ု y y a a a းစ <or this S 2> ားအားထုတ်မယ်ဆိုရင်အောင်မြင်မှုရတတ်ပါတယ်။အ డిగా တော့ကိုယ့်ရဲ့အခွင့်အရေးကိုသူများယူသွားတာမျိုးတွေဖြစ်တတ်ပါတယ်နော်။ဗုဒ္ဓဟောသားသမီးများအတွက်တဲရော်နမိဖတ်ကြပေးမှာဖြစ်ပါတယ်။ဗုဒ္ဓဟောသားသမီးများအတွက်ကြလာတဲ့တဲရော်နမိကတော့ခွဲပလား၁၀လုံးနဲ့တင်ဂိတာနမိဖြစ်ပါတယ်။ခွဲပလား၁၀လုံးနဲ့တင်ဂိတာနမိပါ။ဒီနမိတမ်းမှာဆိုရင်တော့ကောင်းငွေအားတက်တဲ့ဘုံမှာခွဲပလား၁၀လုံး အစီအစီရှိနေတာပေါ့နော်အောက်မှာတော့ဒါမိသားစုတွေကအဲလူဝင်ဆံ့ရတွေပြေးဝရတဲ့တွေလင်းမရတွေကကုံနေတဲ့ခလေးတွေကလည်းကနေတဲ့သင်္ကေတနမိဖြစ်ပါတယ်အဲ့တော့အကြံများချင်းတော့ဘောဓုသားသမီးတွေအတွဲကြလာတဲ့တဲတော့နမိကတော့အိမ်ပြန်ကောင်းပါဒါကြောင့်ဘောဓုသားသမီးတွေရဲ့ဘဝမှာပျော်ချင်းတရားအကောင်ဆုံးနေရတဲ့ဟိုဖြတ်တန်းပဲကန်တာတာမျိုးရှိပါတယ်အဓိကပြအိမ်တွင်းနဲ့ပတ်သက်တဲ့ကြီးတာတွေအိမ်တော်င်းနဲ့ပတ်သက်တဲ့ကြီးတာတွေမှာအေဂျန်နာတို့တာယာရာတို့ အစင်ပြေလာလို့လိုရင်းဆန္ဒပြေဝလာမျိုးနဲ့ဂျုံတွေ့ရတတ်တယ်။နောက်ကိုကိုချစ်ခင်တဲ့မိသားစုတွေနဲ့အတူတကွခရီးဝေးသွားရခြင်းနဲ့ဂျုံဝရတတ်တယ်။ခရီးအတူတူထွက်ခွာရခြင်းနဲ့ဂျုံတွေ့ရတတ်တယ်။ကိုနဲ့ဝေးကွာနေတဲ့မိသားစုဝင်တွေနဲ့ပြန်လဲဆုံစည်းပြီးတော့ပေါင်းစည်းရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်။အဲလိုပဲ OA နေရာတိုင်းကတိုက်တာအဆောက်အုံပေါ့နော်။တန်ဖိုးကြည့်တဲ့အသုံးဆောင်ပစ္စည်းတွေတန်ဖိုးကြည့်တဲ့ ရဏာပြည်စည်းတဲ့ဗௌဒ္ဓသားသမီးတွေတဲ့ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့နမိတ်ရအမန္တန်ကောင်းနဲ့ပြောရှင်တရားကောင်းနဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်ဗௌဒ္ဓသားသမီးတွေအတွက်မိမိတို့ရဲ့လုပ်ငန်းဆောင်တာတွေကိုအင်တိုင်းအားတိုင်းတိုးချဲ့ပြီးတော့အောင်မြင်မှုရအောင်ကြိုးစားတက်ပါတယ်။နောက်ကိုယ်နဲ့အဆင်ပြေဖြစ်နေတဲ့မိသားစုဝင်တွေ ਨੇ ပြန်လှည့်ပြီးတော့အဆင်ပြေအောင်ပြန်လှည့်ပြီးတော့တင်မြက်အောင်ပြန်လှည့်ပြီးတော့ပေါင်းစည်းအောင်ပါเนาะ။ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။ ကိုမရပူးတဲ့တဲ့အရတေသားတွေကိုခရီးဝေးသွားရခြင်းနဲ့ခရီးထွက်ရခြင်းကြောင့်တွုံတွေးရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့အလောက်ကင်တွေအင်တိုင်းအားတိုင်းတိုးချက်ပြီးတော့လौကိုင်းအောင်မြင်မှုရတတ်ပါတယ်။ရစရာကြည့်တဲ့ငွေတွေရတတ်တဲ့ကိုကပတ်စံလိုရနေတဲ့ဆိုရင်ကိုကိုထုတ်ပေးမဲ့လူတွေတွုံတွေးရတတ်တယ်။ကိုးနေနဲ့စုံးမီလို့တတ်မှတ်ထားတဲ့ငွေကြေးတွေပြန်ပေါ်လာလာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်မလို့ဘောဓောသားသမီးတွေအတွက် အဓိကတော့တက်တန့်ရဲ့သဘောကကျတော့ HOB Hope မျှော်လင့်ချက်ပေါ့နော်မျှော်လင့်ချက်တွေပြေဝတာတဲ့အချိန်ကာလဖြစ်တယ်အောင်မြင်မှုတွေရ đạt တဲ့အချိန်ကာလဖြစ်တယ်အဲတော့ကိုယ့်ရဲ့မျှော်လင့်ချက်တွေကိုယ့်ရဲ့ယုံကြည်ချက်တွေကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေကိုအင်တိုင်းအားတိုင်းတိုးချဲ့ပြီးတော့လုံခြုံတဲ့အချိန်ကာလဖြစ်ပါတယ်အဲတော့ဘာလို့လို့အောင်မြင်နိုင်တဲ့အကြံအမှာရှိတယ်လို့ယုံကြည်လက်ခံပြီးတော့စ조사အထုတ်တင်ပါတယ်နော် ရယဝေမြေချာကတရင်ကောင်းနေကြတတ်တယ်ပြည်တွင်းပြည်ပခရီးဝေးသွားလာရခြင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်ပါတယ်အိမ်ဝယ်တာတော့ခြံဝယ်တာတော့မဟုတ်တော့အိမ်နေရာထိုင်ခင်းတိုက်တာအဆောက်အုံတို့အိမ်ဆောက်လို့တာတို့ဒါမျိုးတွေစီစဉ်နေတဲ့ဗုဒ္ဓဘာသာသမီးတွေတွေထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်နေနဲ့ကိုယ့်အိမ်နဲ့လက်လွန်ထားတဲ့ငွေတွေပြန်ဝင်လာတတ်တယ်ပြန်ရလာတတ်တယ်အဓိကတော့မိသားစုထဲမှာသားသမီးတို့ယင်တွဲယရနာတို့ထွန်းကားတတ်တယ် သາດမီးတွေအကျိုးပေးရတာမျိုးတွေဖြစ်တတ်တယ်။ဒါအင်္မတန်ကောင်းတဲ့ကံတာရာမျိုးဖြစ်တဲ့တွေဗုဒ္ဓသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့မိသားစုနဲ့စည်စည်လုံလုံနေထိုင်တဲ့မိသားစုတွေအချင်းပေးတဲ့နေမိသားစုနဲ့အတူတကွခရင်းသွားတဲ့နေအချင်းကာလဖြစ်ပါတယ်နော်။ငယ်ရွယ်သူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာအိမ်ောင်းရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့နှက်ရဲတဲ့ဖူစာလိုတောင်ပြောစမှတ်ပြုအောင်အင်္မတန်မှကံကောင်းတဲ့အချိန်ကာလဖြစ်ပါတယ် ဗௌတော်သားသမီးတွေအတွက်ကြားလာတဲ့တဲတော်နှမိတ်ဒီဘဝမှာပျော်ရွှင်စရာအကောင်ဆုံးအေးချမ်းစရာအကောင်ဆုံးတာယာစရာအကောင်ဆုံးနေရက်တွေကိုဖြတ်သန်းမယ်အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုယ်ပိုင်ဆိုင်တဲ့အချိန်တွေကိုတနိုင်တဲ့လားကိုယ့်မိသားစုတွေကိုပေးပါမိသားစုနဲ့အချိန်ဖြုန်းပါမိသားစုနဲ့ခရီးဝေးသွားပါမိသားစုနဲ့နားလည်မှုရအောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့ဗௌတော်သားသမီးတွေအတွက်အကျိုးပေးတဲ့အရာောင်းလေးနဲ့ အနီရောင်ကြိုးပေးတယ်အပြာရောင်ကြိုးပေးတယ်အဲ့တော့အနီရောင်လေးတွေအပြာရောင်လေးတွေဝစ်သွားပါဆောင်းသွားပါထီထိုးတာဝါဒနာပါတဲ့ကျတော်ရဲ့မိတ်ဆွေတွေကံစမ်းမဲထိုးတာဝါဒနာပါတဲ့ကျတော်ရဲ့မိတ်ဆွေတွေအတွက်တေကနန်း၆ကနန်းများများပါတဲ့ဒီနံပါတ်တွေရှာပြီးတော့ထိုးပါညစွာပြချင်းကောတော့ညီကြီးတို့ထီအနီဆယ်လက်ဂလုပူဇော်ပြီးတော့ဆူတောင်းပါအញ្ញံအခိုက်တွေအားလုံးပြေပြော့ပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလှရွှင်ခြင်းအောင်မြင်ခြင်းတွေဖြစ်စီမှာဖြစ်ပါတယ် ဗုဒ <t> ္ဓသားသမီးတွေတို့ဒီကာလမှာကံမြင့်အောင်ကံကောင်းအောင်လက်ပွင့်အောင်လက်ရွှင်အောင်တို့အတွက်ဆိုရင်ทีအနီ selective လှပါတဲ့เนาะทีအနီ selective လှပြီးတော့ suit down มาဒါဆိုရင်ဗုဒ္ဓသားသမီးတွေရဲ့ခံသာတာအကျိုးခြေသူတွေခံစားရမှာဖြစ်ပါတယ်เนาะဒါတော့ဗုဒ္ဓသားသမီးများတို့တပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာဆိုးကောင်းများတွေဒုက္ခကြေပွင့်တဲတော့နမိတ်ဖတ်ကြပေးကြတာဖြစ်ပါတယ် ကြာလာတ so, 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 like, ဲ so, so, ့အသားမီးတွေတွေကြာလာတဲ့ရင်းနေကြာလာတဲ့တဲတော်နမိကတော့၁၀စေဆိုတဲ့နမိဖြစ်ပါတယ်၁၀စေကပ်ပါနော်၁၀စေဆိုတဲ့နမိပေါ့ဒီထဲမှာဆိုရင်တော့လင်းတို့တောင်းပန်ရှိတဲ့၁၀ကြီးဒီကောင်ကြီးတဲ့လက်တစ်ဘက်ကမိတို့ကိုခြင်တာတယ်လက်တစ်ဘက်ကမိတို့ကိုခြင်တာတယ်ရှိမှာဆိုရင်တော့ရောက်သားတစ်ယောက်နဲ့မိမတစ်ယောက်ကိုတန်ချိုးခတ်ပြီးတော့ဖမ်းချုပ်ထားတဲ့တင်ကိတာနမိဖြစ်ပါတယ်ကြာလာတဲ့အသားမီးတွေတွေ ဒီထဲမှာဆိုရင်တော့တဲတော့နံပါတ်ရာဆိုရင်16တကဲတို့အဖြစ်အပြည့်မျိုးတွေဂျုံတွေးရတတ်ပါတယ်16တဲ့ဆိုတာကဒါ10ရာကျတော့ဒီအစီအစဉ်မရှိ6တာမျိုးဖြစ်တတ်တာပေါ့เนาะရုပ်ရည်ကောက်ကငင်းကအခက်အခဲလေးတွေဂျုံတွေးရတတ်တယ်ပြဿနာလေးတွေဂျုံတွေးရတတ်တယ်ဆိုတော့အဓိကပဲဒီနံပါတ်မျိုးကျလာပြီဆိုရင်တော့ယောက်ျားမိန်းမအဲအဲ့လိုမျိုးပြဿနာတွေဂျုံအားတတ်တယ်ပေါ့เนาะဇာတာပရိသတ်အသင်းတွေ ယောက်ျားလေးတွေဆိုရင်မိန်းမပြသနာကြုံတက်တယ်မိန်းကလေးတွေဆိုရင်ယောက်ျားလေးပြသနာကြုံတက်တယ်အထူးသတိထားပါပေါ့သူကတက်ဆေးဆိုတာ6လှန်ချင်းနှောက်ရက်ချင်းဆိုတဲ့နမိတ်ဖြစ်တဲ့အတွက်ဒီအချိန်မှာလင်ဟောင်းယောက်ျားဟောင်းကိုအကြောင်းပြုပြီးတော့လဲစိတ်ညစ်ရတော့တယ်ကိုယ့်ရဲ့အိမ်ဟောင်းမှာကို့ပြန်နှောက်ရက်တာပေါ့ကို့ပြန်ပြီးတော့ချုပ်ကင်ဘိုးကြိုးစားမျိုးတွေကြုံရတတ်တယ်နောက်မိန်းကလေးတွေဆိုရင်လဲယောက်ျားဟောင်းကြောင့်ကို့မှာစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်လင်ဟောင်းကြောင့် ကိုကြီးရလာမျိုးတွေကြုံတွေ့ရတတ်တယ်။အဲတော့ဂျာတာပိဒါသတိတွေအတွက်ဒီယောက်ျားလေးဆိုရင်လည်းကိုယ့်ရဲ့ဇနီးဟောင်းကြောင့်ကိုယ်ရင်တော့ပတ်သက်ခဲ့မှုရဲ့ကြီးသားဟောင်းနေဇနီးဟောင်းနေကိုနဲ့ဒါဟိုပတ်သက်ခဲ့မှုတဲ့လူတွေကြောင့်ကို့မှာစိတ်နှောက်ချက်ဖြစ်ရတာတွေစိတ်ဒုက္ခကြုံရတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါကြောင့်မို့ဒီကာလမှာဂျာတာပိဒါသတိတွေအတွက်သူကအထူးသတိထားရမယ့်ကိစ္စကတော့ဒီယောက်ျားကိစ္စမိန်းမကိစ္စအရှုပ်တွေပေါ့နော်အားလားလေးတွေကိုအထူးသတိထားသင့်တယ် အဲ့အလားလေးတွေထုသတိဒါတင်အဓိကတော့အဲ့အလားကြောင့်ပဲစိတ်ညစ်ရတာလို့အဲ့အလားကြောင့်ပဲတောကတွေများရတာလို့အဲ့ရယောက်သားကိတ္တမိမ့်မတွေကြောင့်ကိုယ်မှပူပင်သောကများရခြင်းတွေကြောင့်တွဲရတတ်ပါလေနော်အဲ့အလားလေးတွေသတိထားပါအထူးသတိထားပါ။အဲ့တော့သူတော်ဘာတို့ကကိုယ့်ကိုပေါ့အဲ့ွယ်အားနာချက်ကိုကိုယ့်ရဲ့အားနာချက်ကိုသူကအเจ้าပြုတ်ပြီးတော့ကိုယ်ကိုချောက်ကင်တာလို့ချိန်ချောက်တာလို့နှောက်ရက်တာလေကြောင့်တွဲရတတ်တယ်။အဲ့တော့ကျမ်းမာရေးညံ့နေတဲ့ဇာတာပဋိသသမီးတွေဆိုရင်ကိုက ဘာသာရေးကိုများများလှုပ်တင်တယ်ပေါ့နော်အမှောင်ပရောဂတွေဝင်တတ်တယ်။အဲတော့ဂျောဇီးတက်တာနေမပါပြီးတော့ကိုယ်မကောင်းတဲ့တဆေတရဲ့ဝိညာဉ်အဲ့လိုမျိုးလေးတွေပူးကပ်တာမျိုးတွေဖြစ်တတ်တယ်။ဒါတော့ကျမရည်ညံ့နေပြီဆိုရင်ကိုယ်တတ်နိုင်သလောက်ဘာသာရေးတွေများများလှုပ်ပါဖရာတရားတွေများများလှုပ်ပါတတ်နိုင်တော့ပဋ္ဌန်းတွေဘာတွေများများရုပ်ပေးပါပေါ့နော်။ဒါကိုယ့်ကိုယ်ကိုယ်ဘက်ကဆိုကာကွယ်တာပေါ့စီးချလိုက်တာပေါ့။အဲ့ဒါကအပမီတာတို့ပရောဂမီတာတို့ ဒါမျိုးနတ်တွေမကောင်းတာရိုးရရနှောက်ချက်တာတို့ဒါမျိုးတွေမဖြစ်အောင်ခယူဆိုင်ဖို့လိုအပ်ပါတယ်နော်အဲ့တော့ဒီမှာအထူးသတိထားရမယ့်ကိစ္စတော့ဇာတာပရိသသမိငယ်ရွယ်သူတွေရဲ့အချစ်ရေးပေါ့နော်အချစ်ရေးကတူကတဆေကတ်ကြတယ်တဆေကတ်ကအတေပြားရှင်းရှင်းလေးရဲ့တူကမချစ်တဲ့နယ်လူကိုချစ်လို့ဒုက္ခရောက်တာမျိုးဖြစ်တတ်တယ်ဒီယောက်ျားမချစ်တဲ့နယ်ဒီယောက်ျားကကို့အတွက်မချစ်တဲ့နယ်ဒါမှမဟုတ်မချစ်တဲ့နယ်လူကိုကိုကချစ်မိနေတတ်တယ် မကောင်းတဲ့လူကိုချစ်မိတဲ့အတွက်ကို့မှာဒုက္ခရောက်တတ်တယ်။ယောက်ျားလေးလေးတီးလို့ပဲဒီမင်းကလေးဟာမကောင်း၊ကို့ဘောင်မှာမကောင်း၊မကောင်းတဲ့လူကိုတော့ချစ်တာ။အဲ့တော့မကောင်းတဲ့လူကိုချစ်မိတဲ့အတွက်တောကတွေများနေရတတ်တယ်။ဖြတ်လို့လည်းမပြနိုင်၊ဖြတ်လည်းမပြနိုင်ကို့မှာဒီတန်တရားလေးလည်မှာပဲ။တဝဲလေလေဖြစ်နေတာမျိုးလေးကြုံတွေ့ရတယ်။ဒါကြောင့်ဒီကြတာပရိသတ်သမီးတွေနဲ့ကြလာတဲ့တဲရော်နမိက10ခတ်ကြတဲ့အတွက်အရေးကြီးတာကိုယ့်ကိုယ်ကိုပြန်ပြီးတော့ဖြည့်ဆည်းမိတတ်တယ်။ ဒါမကောင်းမကောင်းပြီမဲ့ကိုယ်ကဇွတ်လုံးမိနေတတ်တယ်။ဒါသူကတန်ကြိုးတွေနဲ့ဒီမှာခြင်ောင်ထားတာပေါ့နော်။တန်ကြိုးတွေနဲ့ခြင်ောင်ထားတဲ့နမိတ်ဖြစ်တဲ့အတွက်အဲတော့ကောင်းတဲ့အခြင်းတွေကနေဝဲကွာနေတတ်တယ်။ဘာသာရေးလှုပ်ခြင်းသိတ်တွေပြောင်းနေတတ်တယ်။ဖရာတရားမလုံးမိတာမျိုးတွေကြုံတွေ့ရတတ်တယ်။နောက်အခြေအိမ်တော်ရဲ့ကိစ္စတွေမှာအကြောင်းမျိုးမျိုးနဲ့အဖက်ဖက်ကနေရှုပ်ထွေးပွေလီနေတာမျိုးတွေဖြစ်တတ်တယ်။မကောင်းတဲ့စေတို့၊မွေးရစေဝါတို့အရက်တို့အလွန်အကျွံ ຕົງຊ່ວຍຫນີລະမျိုးທີ່ຈုံຕົວຫັດໄດ້ເນາະອັນນີ້ລະດີດັ່ງເລົ່າໂກກୋຫນາຍຫັ້ນທີ່ຕັດເສືອກຈະລະໄປໂຊຍໃສ່ເບັດກູກະອາຍຸສາຍໃສ່ໄປຫຼັງຕັດຫນາຍໂຕລົງວ່ານໍອະລົກອ້ຽວຈ່ວຍໃນປະຕັດແດກິດາລະໃສ່ໃຕ້ໄປລະອສິນມັນປຽບຜິດຕັດຕາບໍເນາະເອີ້ອະລົກອ້ຽວຈ່ວຍກິດາລະມາໃສ່ເຖິງກໍລະໂຕໂຕດັນແລ່ນບໍອະລົກຮ້ານກະແລຖ້ວມບໍ່ຢາກອະລົກອຶດກະແລໂກລາສາກອງກອງ အလောင်းကောင်ကလည်းရနေပြီတော်တော်ကောင်းတယ်။ဒါအလုတ်တစ်ကလည်းထွက်လို့မရနိုင်သေးဘူး။အကြောင်းမျိုးနဲ့ကြစ်ထားတာလိုအကြောင်းမျိုးနဲ့ညက်ထားတာလိုအဲ့လိုမျိုးတွေကျုံသွားတတ်တာပေါ့နော်။အဲ့တော့ဒီချိန်မှာအရေးကြီးတာတော့ဘာသာရေးများများလှုပ်ဖို့အကျန်ပြန်ပေးခြင်းနဲ့အလုတ်အပြောင်းလေးတွေအပြောင်းရွှေ့တွေမလှုပ်ဖို့အကျန်ပြန်ပေးခြင်းနဲ့ကိုကူကိုဖျက်စည်းလိုက်သလိုအပြုမူတွေအပြောစိုးတွေပေါ့နော်။အဲ့ဒါလေးတွေသတိထားဖို့အကျန်ပေးခြင်းနဲ့ပေါ့။အဲ့တော့မကောင်းမကောင်းတဲ့ဟာကိုကိုယ်တက်နိုင်သလောက်တော့ဟို ဘာသာရေးလေးနဲ့ပေါ့နော်ဘာသာရေးလေးနဲ့တတ်နိုင်တဲ့လောက်ကရုစိတ်တင်တယ်ပေါ့လူငယ်တွေမချစ်တဲ့နယ်လူကိုချစ်လို့ဒုက္ခရောက်တတ်တယ်။နောက်မိသားစုအတွက်ပူပန်တော့ကတွေတအားများတတ်တယ်။ဒီ chainId ။သာသာပရိသတ်အသင်းတွေအတွက်မိသားစုအတွက်ကိုအတကုံပူနေရတတ်တယ်။ဟာအဖေ့အတွက်ပူ啊အမေအတွက်ပူ啊မောင်လေးအတွက်လှမ်းပူ啊ဟာယောက်ျားအတွက်လည်းပဲစိတ်မချမျိုးစုံပဲဘာလိုက်မှလည်းမသိဘူးအဲ့လိုမျိုးနောက်ဆုံးကျတော့တတော်ကြီးကိုပဲပူပင်တော့ကတွေများနေရတတ်တယ်။ အလောပူပင်သောကများနေရတာမကောင်းတဲ့ဘက်မှာကိုကဇွတ်ရွရွတွေလုံရင်းလုံရင်းနဲ့ကိုကအဆိုးတန်ရာတွေကနေယုံမထွက်နိုင်တာမျိုးတွေဖြစ်တတ်ပါတယ်နော်အားလေးတွေတတိထားဖို့လိုတယ်အဲ့တော့ကြားစားပွဲစားသမီးတွေအတွက်ဒီကာလမှာငွေရသူတွေရဲ့အခြေအင်အောင်ရေးဆိုရင်လေကြီးသားဟောင်းနဲ့ကြီးသားအသင်းနဲ့ယောက်ျားဟောင်းနဲ့ယောက်ျားအသင်းနဲ့မိန်းမဟောင်းနဲ့မိန်းမအသင်းနဲ့အဲ့ဒီဈားရဲတွေမှာပဲဒီမှာပြားတုပ်ပြီးတော့နော်ဗာဆက်လုံးလုံးလောရမမ်းမတည်တဲ့ဒီအချိန်တွေသိုးတယ် ကြုံတွေ့သွားရတတ်တဲ့ကံကြမ္မာမျိုးဖြစ်ပါတယ်တဲ့เนาะအဲ့တော့ဘာသာရေးများများလုပ်ပေပါဖခင်တရားအလုပ်တွေများများလုပ်ပေပါအဲ့တော့ဇာတာပရိသတ်သမီးတွေအတွက်ဒီကနေ့မှအကျိုးပေးတဲ့ကံကောင်းတဲ့အရာအနည်းယောင်နောက်တစ်ခုကနီညိုရောင်အကျိုးပေးပါတယ်အဲ့တော့အเจ้าရှင်ရဲ့ဂိတာကြီးတဲ့ကအနည်းယောင်လေးတွေနီညိုရောင်လေးတွေဝတ်ပါဆောင်းတော့ပါဝတ်ထားပါနောက်ဒီတို့တာတို့ကံစမ်းမဲထိုးတာတွေဝါဒနာပါတဲ့ ကျောင်းရဲ့မိတ်ဆွေရေတဲစာ၃စုံတို့၃စာတဲစုံတို့စာတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါ။ဒါကျွန်တော်တို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဂျိုးစုံ युग ၉ยุคကတ်လူပူသွားပြီးတော့ဆူတောင်းมา။ကျော်พญาဆောင်ด้านนี่ပါတယ်มาเวลุ่ရเลยเนาะဂျိုးซုံยุคซะใช่ပါละ။အဲဒီဂျိုးซုံยุคကိုဝယ်ပြီးတော့လှူပြီးတော့မြတ်ရှင်ကိုလှူပြီးတော့ဆူတောင်းมาဂျိုးซုံยุคကဘယ်နှစ်ยุคလဲဆိုတော့၄ยุคဖြစ်ပါတယ်နော်။ဂျိုးซုံยุค၄ยุคကိုလှူတန်းပြီးတော့ဆူတောင်းမယ်ဆိုရင်တော့ koe မကောင်းတဲ့간다တာအညာအကြိုက်ပြီးအလုံးကင်းစင်ပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်အဲကြာသာပတိသာသမိတွေကိုကိုယ်တိုင်မကောင်းတဲ့အရာတွေနေ့ယုံထွက်ဖို့စ조사တဲ့အချိန်ကာလဖြစ်ပါတယ်ແກဆက်လက်ပြီးတော့တောက်ကြသာသမိများအတွက်တဲရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသာသမိတွေအတွက်နမိတ်ပါเนาะနှစ်ရဆေလ2022ခုနှစ်ကနေပြီးတော့ ရှေးရဆေလာ2027အထိတောက်ကြသားသမီးများတွင်တဲတော်နမိကတော့မေဇယ်ရှင်သာမော်ဆေယာနမိိတ်ဖြစ်ပါတယ်နော်မော်ဆေယာတဲတော်နမိိတ်ဒီသမိုင်းတန်းမှာဆိုရင်တော့လူလင်တယောက်ကသူကဂန္ဓာယီလန်းပါနော်အဋိဒ္ဒန်အလန်းအကျင်လန်းတွေကိုတွားဖို့အတွက်တစ္စာဆိုပြီးတော့ကိစ္စာဆိုတဲ့တဲတော်နမိိတ်ဖြစ်ပါတယ်အဲ့တော့သူ့အချိန်မှာဆိုရင်တော့တဲတော်ရဲ့အသုံးဆောင်ဖြစ်တဲ့ဒုတ်ခွတ်ဒါကျေတင်ကြာနမိိတ် တင်ထားတဲ့လက်တဲ့ကကောင်းငင်ကိုထိုးထားပြီးတော့လက်တဲ့ကမြေကြီးကိုပြန်ပြီးတော့ညှွန်ပြထားတဲ့တင်ကိန်းရမိတ်ဖြစ်တယ်။နောက်တစ်ခုကဒီနှင်းစီပန်းလေးပေါ့နော်။ပတ်ဝန်းကျင်မှာဖူးပွင့်ဝေစားနေတဲ့တင်ကိန်းရမိတ်ဖြစ်ပါတယ်။အဲဒါဒီနမိတ်ကတောက်ကြသားသမီးတွေအတွက်ဘာလို့ညှွန်ပြလဲ။ဆွမ်းအားကြီးချင်းကိုညှွန်ပြတယ်။မော်ဆေရာနမိတ်ပေါ့။မော်ဆေရာမျက်လဲ့စရာကိုကိုစားပြူတာပေါ့။အဲဒါမော်ဆေရာမျက်လဲ့စရာကိုကိုစားပြူတဲ့နမိတ်ဖြစ်တဲ့အတွက် တောက်ကြသားသမီးတွေအတွက်ဘဝမှာအံဩစရာကောင်းတဲ့အဖြစ်အပျက်တွေကြုံဆုံရတတ်တဲ့သင်္ကေတနိမိတ်ဖြစ်ပါတယ်။အဲတော့ယုတ်တိရဲ့သူလည်းပဲမမျော်လင့်နဲ့အဖြစ်အပျက်တွေတစ်ခုပြီးတစ်ခုပေါ်ပေါက်တတ်တယ်ပေါ့နော်။ယုတ်တိရဲ့ထအပ်ပြတာမျိုးလေးဖြစ်တတ်တယ်။အခုစီစဉ်တယ်လို့တော့မဖြစ်တတ်ပဲနဲ့မစီစဉ်လို့ဖြစ်တတ်တယ်။ဒါမှမဟုတ်ကောင်းတယ်။တောက်ကြကတော့ကောင်းတယ်။ကိုယ်စီစဉ်တာကကိုယ်ဆင်ကပုံသွားလို့စီစဉ်တာလေ။ အဲ့မဲ့တကယ်တကယ်သွ huh ားပြည့်တဲ့အခါကျတော့ဂျပန်ကိုထွက်သွားတာလို့ဘန်ကောက်ကိုထွက်သွားတာလို့အဲ့လိုကိုစီတင်ထားသလိုတော့မဖြစ်ဘူးကိုမဆီတင်ထားသလိုဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်လို့တောက်ကြသားသမီးတွေအတွက်ဒီအချိန်မှာဆိုရင်တော့ဘာစီမန်ဂေးမအိုဆွဲမထားနဲ့ဖြတ်ခနဲ့ပေါ်ဂွက်ခနဲ့ကောက်လှုပ်လိုက်အဲ့ဒါတဲ့နေလိုက်အောင်မြင်လိုက်မှာပေါ့နော်အဲ့တော့စီမန်ဂေးနေနဲ့ဘယ်လိုလုပ်မလဲဘယ်လာကြရင်ဘယ်လိုသွားမလဲဘာလုပ်မလဲဘာစီဝါရီတွေတွေးချက်မလဲ အဲဘလူတွေလှုပ်မယ်ညာလူတွေလှုပ်မယ်အဲ့လိုစီမံကိန်းတွေရေးမထားနဲ့ရေးထားရင်လွဲမှာပဲတောက်ကြသားသမီးတွေဒီကာလမှာတော့စိတ်ကူးပေါ်ရအောင်လှုပ်ရမယ့်အချိန်ကာလဖြစ်ပါတယ်ကိုကစိတ်ထဲမှာတွေးနေတာပါနော်ဒီလုံထဲမှာကိုကအကြ ాయి လှုပ်မယ်ဘလူလှုပ်မယ်တွေးတာဒါမှမဟုတ်တကယ်တကယ်လှုပ်ပြတဲ့အခါကျတော့အလုံးအချားအလုံးတကူပေါင်းလိုက်ဖြစ်တာတို့နိုင်ငံเจ้าကိုထွက်သွားတာတို့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ပေါ့ဒါကြောင့်တောက်ကြသားသမီးတွေဒီကာလမှာဆိုရင်တော့ဖြတ်ခနဲ့ပေါ့ဆက်ခနဲ့ထပြီးတော့လှုပ်ပါ တော့လက်တစ်ဖက်ကကောင်းငင်ကိုထိုးပြီးတော့လက်တစ်ဖက်ကမြေကြီးကိုညှွန်ပြတာတဲ့တဲရံနမိတ်ဖြစ်တဲ့အတွက်မတူညီမှုတွေကိုပေါင်းဆက်ပြီးတော့ကိုယ်အောင်းမြောင်လုံနိုင်မဲ့အခြေအနေတွေဖြစ်တယ်။အဲတော့ဒီကာလမှာကိုယ်ရဲ့အแท့လူကြီးနဲ့အောက်လဲ့ငယ်သားနဲ့ဈာတဲမှာကိုယ်ဟာဆဲဆတ်ပေးတဲ့လူဖြစ်မဲ့နော်။အဲတော့ပွဲသားလုပ်ငန်းတွေအောင်းမြှူရတတ်တာဗောနော်။ဝဲတဲ့လူနဲ့ရောင်းတဲ့လူနဲ့ဈာတဲမှာကိုယ်ဟာဈာတဲရာပွဲသားလုပ်တဲ့လူတွေ အဲ့လိုမျိုး၄ဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာဆိုရင်တော့စီတင်ထားသလိုတော့မဖြစ်ဘူးဖြတ်ခနဲအပြောင်းအလဲတွေအပြောင်းအလဲတွေရတော့တခုပြီးတခုကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မို့ဘာဆီမန်းကိန်းမှမဆွဲဘဲနဲ့လှုပ်ပါ။အဲ့တော့ထူးထူးခြားခြားအခင်းတော့သူကမောဆရာသည်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ထူးထူးခြားခြားအောင်မြင်မှုရတတ်တယ်ပေါ့နော်။အဲ့တော့သင်တန်းတက်တာတို့စာမေးပွဲဖြေတာတို့မှအရင်ကြိုးပီးတယ်။ တော့ကိုအနေနဲ့တောက်ကြသားသမီးတွေ ਨੇ တင်းနှန်းတက်ဖို့ဂျီဝဲထားတယ်ဆိုရင်အင်မတန်ကောင်းတယ်တက်တကောတက်တင်တယ်တဲ့လေအောင်မြင်မှုရတတ်တယ်စာမွေးဖြစ်မဲ့လို့စိုးစားနေတယ်စာမွေးဖြစ်ဖြစ်မယ်ဖြစ်လို့ချင်းလေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်သူကညွှန်ကြားချက်ကစတန်နောင်းစတန်နောင်းဆိုစတင်ဖို့အကြံပေးတာပေါ့နော်အဲ့တော့မတူညီတဲ့အရာတွေကိုတူညီအောင်ပေါင်းစည်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်ကို့အကြောင်းပြုပြီးတော့ကို့မိသားစုတွေမှာမတည့်တဲ့လူတွေတည့်သွားတတ်တယ် နော်အစင်မပြေစီပွားရေးလုပ်ငန်းတွေမှာထင် గొ နေတဲ့ကြံ့ကြာနေတဲ့မိသားစုဝင်တွေလှုပ်ပေါ်ไကန်ဘက်တွေကကို့အကြောင်းပြုတ်ပြီးတော့ဒါမှမဟုတ်ဆိုရင်ကို့ရဲ့ကုညီပန်ဖို့ပြေးမှုတွေကိုအကြောင်းပြုတ်ပြီးတော့အောင်မြင်မှုရသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ဒီကာလမှာလုပ်ငန်းသေပုံစံအသက်အသက်တွေပြန်ပြီးတော့ပေါပေါလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲတော့စီပွားရေးလုပ်ငန်းတွေစတင်ဖို့အတွက်လုပ်ငန်းတွေအကြံစီတွေစတင်ဖို့အတွက်အစင်းသင်းဖြစ်နေပြီဆိုရင်အများဆုံး အကောင e, ်တွေပ ah, ေါက်တဲ့အချိန်ကာလမျိုးကြုံတတ်ပါတယ်နော်အဲတော့တားကြသားသမီးတွေအတွက်အထူးသတိထားမဲ့ကိစ္စတော့လူလိန်ခံရတတ်တဲ့အချိန်ဖြစ်ပါတယ်အဲတော့ကိုယ်မှာလူလိန်ဆိုတော့အကုံလုံးပေါ့နော်ဘက်ပေါင်းစုံကနေပြီးတော့အလိန်ခံတတ်တယ်ဟိုကငွေကြီးရလာလိန်တာမျိုးတွေခံရတတ်တယ်ငွေလိန်ခံရတတ်တယ်ပေါ့အဲနောက်တစ်ခါအခြေရရပုပ်ကိုရရအလိန်ခံတာမျိုးတွေဖြစ်တတ်တယ်ကိုယ့်ရဲ့ယုံကြည်မှုကိုအလွဲသုံးစားလုပ်ခံရတာမျိုးတွေဖြစ်တတ်တယ် ဒါအဲ့ဒါတတိထားเสียရတော့ငွေလင်းခန်းတာမျိုးလေးတွေဂျုံတွေးရတတ်ပါတယ်။အလိန်ညာလေးတွေခန်းတာမျိုးလေးတွေဂျုံတွေးရတတ်ပါတယ်။ငွေရွေဆိုတဲ့အခြေအနေနှောင်းရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ယုတ်တဲ့မမျှော်လင့်မဲနဲ့အစီအစဉ်မရှိဘဲနဲ့ကောက်ကံငင်ငါနဲ့ဆုံးဖြတ်လိုက်ရတာမျိုးတွေဂျုံမယ်ပေါ့နော်။အဲ့တော့အခြေအနေဆိုရင်လည်းကောက်ကံငင်ငါနဲ့အပြေပေးလိုက်ရတာမျိုးတွေဂျုံတတ်တယ်။အိမ်တော်ရင်းဆိုရင်လည်းယုတ်တဲ့အစီအစဉ်မရှိဘဲနဲ့လက်မှတ်ကောက်ထုတ်ပြီးတော့လက်ထပ်လိုက်ရတာမျိုးတွေဂျုံတွေးရတတ်တယ်။ဒါမှမဲ့ တွဲရနမိတ်ဒီစောသောနမိတ်မဟုတ်ကောင်းတဲ့နမိတ်ပေါ့เนาะရုပ်တရက်ပဲဖြစ်ဖြစ်အစည်သေးမှရှိပဲဖြစ်ဖြစ်ဒီချိန်မှာကောင်းဖို့ဖြစ်တယ်လို့နားလည်ပြီးတော့ပေါ်ပေါက်လာတဲ့အခွင့်ရည်ပေါ်ပေါက်လာတဲ့အခွင့်လန်းလေးတွေကိုဒါလက်စုပ်လက်ကင်ပိုင်းပိုင်းနိုင်နိုင်ကျင့်သုံးသင့်တဲ့အချိန်ကာလပါเนาะအဲတော့တားကြတားသမီးတွေအတွက်အကြိုးပေးတဲ့ကံကောင်းတဲ့အရာအဖြူရောင်အစိမ်းရောင်အကြိုးပေးပါတယ်ထီတော်တာဝါသနာပါတဲ့မိတွေနေ့စား၄စုံတို့၄စားနေ့စား၄စုံတို့စတဲ့ နာပတ်တေကိုရှားပြီးတော့ထိုးပါ။မြော့စွာပြချင်းကိုတော့မြတ်ကြီးကိုချက်ရှားကို့လက်ချက်ရှားကို့လက်ကတ်လူပူတော်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တယ်ပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်။ချက်ရှားတဲ့ချက်ရှားဆိုတော့ခမင်းချက်သားတဲ့ချက်ရှားမဟုတ်ပါဘူးနော်။ဈေးထဲမှာသွားဝယ်လို့ရတဲ့ချက်ရှားမဟုတ်ပါဘူး။အလံလေးတွေကိုပြောတာပါ။အလံလေးတွေကိုချက်ရှားလို့ခေါ်ပါတယ်နော်။အဲချက်ရှားရောင်စုံကို့လက် ခရယောကတ်လူပူဇော်ပြီးတော့ဆူတောင်းပါအញ្ញံအခိုက်တွေပြပြောက်ပြီးတော့ကောင်းတုလို့ရာဆန္ဒရရှိစေမှာဖြစ်ပါတယ်တုတ်တာတုတ်တာတောင်းတော့ရွှေတုတ်ပါတုတ်တာအမှန်ပဲတဲ့လိန်သွားပြီတဲ့တောင်းတော့ရွှေတုတ်ပါ အလံအတိုင်းအလံလေးတွေပေါ့เนาะဒရိတ်ကံပုံအလံလေးတွေကိုကြက်ရှားလို့ခေါ်ပါတယ်ကြက်ရှားကြက်ရှားကိုကိုလက်ဘုရားလို့ပါเนาะစနေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ဒင်္ဂါးပြား6ခုရဲ့တင်္ကရာနမိတ်ဖြစ်ပါတယ်เนาะဒင်္ဂါးပြား6ခုရဲ့တင်္ကရာနမိတ်ပါဒီနမိတ်တည်းမှာဆိုရင်တော့ဒါလူတယောက်ကကိုယ်မှာပိုင်ဆိုင်တဲ့ဒင်္ဂါးပြားတွေကိုတဲ့ကိုလောက်အစင်မပြေတဲ့ချွတ်တဲ့ လူတွေကိုပြန်ပြီးတော့စွန် జే နေတဲ့တင်ဂေတာနမိတ်ဖြစ်ပါတယ်အဲတော့ပေးကမ်းရချင်းစွန် జే ရချင်းနမိတ်လက်ထက်မှာဆိုရင်တော့ချိန်ခွင်ကို까요လာပါနော်ချိန်ခွင်ရကြာတော့အမှန်တရားသုံးဖြတ်ရချင်းအယောင်းွယ်တွေကိုကိုးစားပြုတယ်တင်ဂေတာနမိတ်ဖြစ်ပါတယ်အဲတော့စနေသားသမီးတွေဟာဒီကာလမှာဆိုရင်တော့ပရိဒဆန်ဆန်အလုပ်တွေနဲ့အချိန်ကုန်တတ်တယ်တဲ့ပရိဒဆန်ဆန်ဆိုတော့ပရိဒဆိုသူများအကျိုးတွေပေါ့အတ္တဟိတသာကိုးကြို ပရိဒထရာသူတဝါတို့ကြီးအကျိုးအဲ့တော့စနေသားတမီးတွေကဘာလုပ်ရမလဲပရိဒတွေပဲလိုက်လုံနေအဲ့တော့နံပါတ်ကြီးသမီးငတ်ဂိမ်းတွေမှာတော့ပါတာပေါ့မကောင်းလားဆိုတော့ကောင်းတာပေါ့သူများအကျိုးတွေလိုက်လုံပေးတာမကောင်းလားကောင်းတာပေါ့ဒါမဲ့ကိုโจမရှိတတ်ဘူးသူများအကျိုးတွေလိုက်ပြီးတော့လုပ်ပေးရတာမျိုးတွေဖြစ်တတ်အဲ့ကိုကပေးကမ်းရတာမှုတန်းရတာစွန်ကျဲရတာပတ်စံလားချီးတယ်ပေးလိုက်ရတာဒါမျိုးလေးတွေဖြစ်တတ်ပါလေနော် အဲ့တော့သူများကိုစဉ်းစားကြည့်မယ်ဆိုရင်သူများကိုပေးနိုင်တယ်ဆိုတော့ကိုယ်မှရှိလို့ပေးနိုင်တာပေါ့အဲ့တော့ကိုယ်ကိုယ်တိုင်ကလည်းစနေသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့ငွေကြေးတွေကျွဲဝချမ်းသာလာခြင်းနဲ့ကြုံအပ်တဲ့အဖက်ဘက်ကနေပြီးတော့ကိုယ့်စီကိုယ်လည်းပဲငွေတွေဝင်လာတာမျိုးတွေကြုံတွေ့ရတတ်တယ်နောက်စနေသားသမီးတွေအတွက်เนาะအယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအများဆုံးရတတ်တဲ့အချိန်ကာလဖြစ်မှာအဲ့တော့ကိုယ်က ဒီကျွန်တော်ရဲ့မိ쇠တွေကမအိမ်ရောက်မယ်တို့ခြံရောက်မယ်တို့ကားရောက်မယ်တို့ပေါ့နော်အဲ့လိုမျိုးအယောင်းဝင်တဲ့ပတ်သက်ပြီးတော့ကြိုးစားနေတဲ့စနေသားသမီးတွေဆိုရင်ဒီအချိန်ကာလလေးမှာအားကြိုးမာန်တက်လုပ်တင်နေလုပ်လို့ချင်းလဲထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်မယ်တဲ့နောက်ခုအတွေ့အိမရန်ကောင်းမွန်တဲ့မိ쇠တိုးပွားတတ်တဲ့ရဲဘော်ရဲဘက်တွေတိုးပွားတတ်တဲ့ကိုလုံးနေတဲ့စီးပွားရေးလုပ်ငန်းတွေကိုလုံးနေတဲ့အယောင်းဝင်တဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဆိုရင်တော့အများဆုံးညိုးညိုးမြတ်မြတ်ရသွားတတ်တဲ့အချိန်ကာလမျိုးဖြစ်မင်း အဲ့တ <rico> ေ <Gregory> anyway, well patreon, well. ာ့ကိုယ်အနေနဲ့ကိုယ်မှပတ်စံမရှိလို့ကိုယ်မှငွေကြေးတဲ့အစင်မပြေလို့သူများကြီးကလည်းတွားပြီးတော့တောင်းမှမယ်ဆိုရင်လေကိုယ်ကလွယ်လွယ်ကူကူရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ပတ်စံရှာရင်လွယ်လွယ်ရတတ်တယ်ပတ်စံကိုလည်းလွယ်လွယ်ပေးရတာမျိုးတွေကြုံတွေ့ရတတ်ပါလေနော်အဲ့တော့ဒီလိုကံစားတာကောင်းတဲ့အချိန်ကာလမှာစနေသားသမီးတွေအတွက်ဒီကိုကြိုးရဲ့အတ္တဟိတရဲ့ပရိဒါရဲ့အဲ့လိုမျိုးမျှအောင်လုပ်မယ်ဆိုရင်ပို့ပြီးတော့အောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ် တော်သူမြတ်အကျိုးလေထိုက်တန်သလားပေါ့နော်ကိုတတ်နိုင်သလားကိုနိုင်သလားဆောင်ရွက်ပါမနိုင်ဝင်တော့မတန်းနဲ့ပေါ့နော်မနိုင်ဝင်တိုင်းရင်ဒုက္ခရောက်သွားတတ်တဲ့အချိန်ကာလဖြစ်ပါဘို့မှပတ်စံ100ပဲရှိတယ်အဲ့ကိုသုံးဘူက90လောက်ခြံထားရမယ်နော်ကိုသူမြတ်ကိုပေးတော့မှ20 30လောက်ပဲပေးရမှာဆိုရင်ကိုတတ်နိုင်သလောက်ပဲပေးပေါ့ကိုမှ100ပဲရှိတယ်သူမြတ်ကိုကိုကလိုက်ပြီးတော့ဟာပြလိုက်တာပါသူမြတ်ကိုကုညီတာကောင်းပါတယ်စသည်ဖြင့် ကိ now, fact, Arrow, Jordan, ု लाइव ပြီးတော့မနိုင်တဲ့ဝင်နေတဲ့ लाइव ပြီးတော့ကုညီပေးမယ်ဆိုရင်ကိုပါရောပြီးတော့နိမ့်မြုပ်သွားတာမျိုးတွေဖြစ်တတ်တယ်။ကိုပါဒုက္ခရောက်သွားတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့ဒီကာလမှာအထူးကြသောအဖြစ်တော့စနေသားသမီးတွေအတွက်ကြုံနေတဲ့ပြန်တရားကဘာလဲဆိုတော့သူများကိုကုညီပေးရတာတွေသူများကိုပံ့ပိုးပေးရတာတွေတေကြောက်ဂျုံသွားတတ်တဲ့အချိန်ကာလဖြစ်တယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့ချင်းကားတဲ့လုပ်ငန်းတွေအောင်မြင်တတ်တယ်။ရစရာရှိတာတွေပြန်ပြီးတော့ ရလာလာမျိုးတွေကြောင့်တွဲရတတ်တဲ့ဝင်းတရားကြီးတဲ့ငွေတွေကိုယ့်စီကိုချော့ချော်မောမောပြောင်းဝင်လာလာမျိုးတွေဖြစ်တတ်ပါတယ်။အဲတော့နောက်ဒီကာလမှာစနေသားသမီးတွေအတွက်ဘာပဲလှုပ်လို့ပေါ့နော်အပေးအယူသဘောဆန်ဆန်လေးတွေလှုပ်ရတတ်တယ်တဲ့။အပေးအယူသဘောတက်ရောက်တယ်ပေါ့နော်။အဲတော့ကိုယ့်အနေနဲ့အဲတခခုဆိုရင်အပေးအယူသဘောလေးတွေနဲ့ကျင်လည်ရတတ်တယ်၊လှုပ်ခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကအရေးကြီးတဲ့ ဆုံးဖြတ်ချက်တခုကိုလဲချမှတ်တတ်တယ်အဲ့ဒီဆုံးဖြတ်ချက်ဒီမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တတ်တယ်အရင်အရေးကြီးတယ်မိသားစုတူလုံးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ဖြစ်မယ်ကိုယ့်ရဲ့ဘဝတူလုံးနဲ့တိုက်ရိုက်ပတ်သက်တဲ့ဆုံးဖြတ်ချက်မျိုးဖြစ်တတ်တယ်အဲ့ဒီဆုံးဖြတ်ချက်ကိုလဲကိုကဆုံးဖြတ်လိုက်တာမှန်သွားတတ်တယ်ဒါကြောင့်မလို့ဒီချိန်မှာဆုံးဖြတ်ချက်အရာအင်မတန်ကောင်းတဲ့ပရာဟိတာနဲ့ပတ်သက်တဲ့လုပ်ငန်းတွေအင်မတန်ကောင်းတယ် နောက်ကာလာကြတဲ့ထင်းခေါနေတဲ့တန်တာနေတဲ့ရောင်းရွယ်ဝတဲ့လုပ်ငန်းတွေအောင်မြင်မှုရတော့တဲ့အချိန်ကာလဖြစ်တယ်။နောက်ငွေပေးတာတို့ငွေရှာတာတို့ငွေဝင်တာတို့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်ပေါ့နော်။နောက်အတက်ပညာသင်ယူခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်တတ်ပါလေ။အဲတော့ငယ်ရတုရရဲ့အခြေရဲ့အိမ်တော်ရည်နဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ငယ်ရတုရရဲ့အခြေရဲ့အိမ်တော်ရည်နဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့အတူတကွာနောက်အတူတကွာအလုံး အလှူအတန်းနဲ့ဆောင်ရွက်ရတတ်တယ်။ဟောကို့မိသားစုအတူတကွာအလှူလှူရတာလို့ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့အတူတကွာအလှူတန်းလှူရတာတို့ဒါမျိုးတွေကြုံရတတ်တယ်ပေါ့နော်။အင်မတန်ကောင်းပါတယ်။အဲ့တော့ဒီကာလမှာဆိုရင်တော့ဒီကာလမှာဆိုရင်တော့ကျွန်တော်တို့စနေသားတမီးတွေအတွက်အင်မတန်မဝမ်းသာစရာကောင်းတဲ့အထူးသတိပေးစရာတစ်ခုကတော့နိုင်တဲ့ကိစ္စတော့ပဲလို့ပါနော်။ဟာပရိဒပရိဒနဲ့မနိုင်မနှင်းတွေရှောင်မလုံတဲ့ဒုက္ခရောက်တတ်တယ်။ အားတို့မျိုးပေးကျင်တာဗောပေးရတာကောင်းတာဗောပေးတဲ့လက်ကကောင်းတာဗောကောင်းတာဗောနဲ့ကိုဘာရောပြီးတော့ဒုက္ခရောက်သလိုဖြစ်တတ်တယ်ဒါကြောင့်မို့ဒီအချိန်မှာအရေးကြီးတာနိုင်တဲ့ဝင်အုတမ်းမှာမနိုင်တဲ့ဝင်အုမတမ်းတဲ့တော့ရေနစ်နေတဲ့လူကိုဆယ်ခြင်းနဲ့ဆိုရင်ကိုယ်ကိုယ်တိုင်ကကုန်းမမှာရှိဖို့လိုအပ်တဲ့သက်စကားလေးရှိပါတယ်เนาะအဲ့တော့ချေးရဲ့အင်တော်ရဲ့နဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်တော့အင်မရံကောင်းမှာအဲ့တော့ဒီကာလမှာစနေသားသမီးတွေတို့ရဲ့ အကြောပေးတဲ့အရာောင်းနေတဲ့နီညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်။အဲ့တော့အကြောင်းချင်းကိစ္စကြီးတဲ့ကနီညိုရောင်လေးတွေအဝါရောင်လေးတွေဝတ်ပါ၊ဆောင်းပါ။အလုပ်သွားလျှောက်တဲ့အင်တာဗျူးသွားပြတဲ့ငွေကြေးအကူအညီသွားတောင်းတဲ့ခရီးထွက်တဲ့စသဖြင့်အရေးကြီးတဲ့ကိစ္စတွေလုပ်ဆောင်တဲ့အခါမှာအနီရောင် sorry နီညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်။ဒီတော့တော်ဝါန္နာပါတဲ့မိတ်ဆွေတွေ3500၊5300ဆတဲ့ နံဘတ်ကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုရပ်ဖြူရှင်းလက်ရပ်အဖြူပေါ့နော်။ရှင်းလက်ကတ်လူပူတော်ပြီးတော့ဆူတောင်းပါ။အញ្ញမ်းခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေပါဖြစ်ပါれ။တကယ်လို့အဲဒီဟော့စတယ်ကိုជីနေတဲ့ပြပမှာရှိနေတဲ့မိတ်ဆွေတွေပေါ့။စင်ကာပူမှာရှိနေတဲ့ထိုင်းမှာရှိနေတဲ့နော်ဝဲမှာရှိနေတဲ့မိတ်ဆွေတွေရတရာချေဖို့အခက်အခဲရှိတယ်ဆိုရင်တတ်နိုင်သလောက်မြန်မာပြည်မှာရှိတဲ့မိတ်ဆွေတွေ၊တုံမောက်မြန်မာပြည်မှာရှိတဲ့ မိသားစုဝင်တွေကိုအကူအညီတောင်းပြီးတော့ရေရရာတွေပါခြေလွှတ်ရပါတယ်နော်အဲတော့ဒါစနေသားသမီးတွေတွေကြာလာတဲ့တဲတော့နမိတ်ရတဲတော့နမိတ်ဖတ်ကြားပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရတင်ဆက်မှုဟာမိဆွေများအတွက်အကျိုးတ zoom တရားရှိမယ်ဆိုရင် like comment များဝင်ရေးနိုင်တလို့ subscribe ဆိုတော့အနည်းရောဇာတန်းကို မနေ့ရက်သိရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိဆွေများတို့အကောက်ဆုံးဖြစ်အောင်တင်ဆက်ပေးနေပါရစေယေဇူးတင်ပါတယ်ခင်ဗျာ